ဒိုနီးရှားနိုင်ငံကိုလူကုန်းခံရတဲ့မြန်မာနိုင်ငံသား19ဦးဇန်နဝါရီ20ရက်နေ့ကရန်ကုန်မြို့ကိုပြန်လည်ရောက်ရှိလာပါတယ်ဒီသတင်းကိုဦးအောင်သူကပေးပို့ထားတာပါမြန်မာနိုင်ငံကနေထိုင်းနိုင်ငံ94မှာအလုတ်သွားလုတ်တဲ့ရေလုတ်သားတွေကအခုလိုအင်ဒိုနီးရှားနိုင်ငံကိုပွဲစားတွေကတဆင့်လူကုန်ကူးခံရတာဖြစ်တယ်လို့အဲ့ဒီလူကုန်ကူးခံရတဲ့သူတွေကပြောပါတယ်အခုလိုလူကုန်ကူးခံရပေမဲ့သူတို့တွေရဲ့လစာကိုပွဲစားကနှုတ်ပြီးတလောက်ကိုဘက်4000ကျော်ပေးတယ်လို့လည်းသူတို့ကဆိုပါတယ်ဘလောက်လာတာထုတ်ပဲ၄လားတလောက်ကိုသူက5000လောက်ထုတ်ပါ၄လားတော့1000ထုတ်တယ်ပေါ့1000ထုတ်ပြီးပါကျွန်တော်ပြန်လာတဲ့အချိန်ကျတော့စင်ရင်ရှိမှဆိုတော့တတိယရှိတော့ဘူးညီလေးတဲ့မင်းပြန်ထုတ်ပြီးပါအခုမြန်မာနိုင်ငံကိုပြန်ရောက်လာတဲ့လူကုန်ကူးခံရတဲ့သူတွေရဲ့ပြောဆိုမှုတွေအရထိုင်း94ပေါ်မှာအလုံးလောက်ရမယ်အထင်နဲ့လိုက်သွားတာဖြစ်ပြီးတကယ်တမ်းသမောဘော်ကိုရောက်တဲ့အခါမှာပယ်နင်းကထိုင်းနိုင်ငံရေပိုင်နယ်ထဲကကြော်ပြီးအင်ဒိုနီးရှားရေပိုင်နယ်ထဲကိုမောင်းသွားတဲ့အတွက်အင်ဒိုနီးရှားရဲတွေရဲ့ထိမ့်သိမ်းမှုကိုခံခဲ့ရတာဖြစ်ပါတယ်အမီလာကျွန်တော်တို့ပြောတာကဒီကျွန်တော်ကလုတ်ရှင်မယ်ဝင်နေစေခါရလုတ်တချာတော့တာကြည့်လို့တရှိုင်းဆိုရှိုင်းတော့ကျွန်တော်ရှိုင်းဆိုတော့ထွက်လာတာထွက်လာသွားခါကျတော့ဒီသူကဘယ်ဆရာဝင်ကြတော့အင်လိုရွှဲတာအင်လိုရွှဲတဲ့ခါကျကျွန်တော်မှမသိဘူးအင်လိုရွှဲတော့ကျွန်တော်ခုနှစ်ရက်အဲ့မှာလူလက်ဖားမှအင်လိုရမှသိတော့ဒါဟာလူကုန်ကူးခံရတယ်လို့ပြောလို့မရပဲရေပိုင်နဲ့ကြော်လွန်သွားတဲ့အတွက်ဖမ်းဆီးခံရတာဖြစ်ပြီးအခုပြန်လာတဲ့ရေလုတ်သားတွေကိုပွဲစားတွေကလူကုန်ကူးတာဟုတ်မဟုတ်စစ်ဆေးပြီးအရေးယူလို့ရပါကအရေးယူဆောင်ရွက်သွားမှာဖြစ်ပြီးအခုပြန်ရောက်လာတဲ့သူတွေထဲမှာကလည်းကိုယ်သဘောနဲ့ကိုယ်အလုတ်သွားလုတ်တဲ့သူတွေလည်းပါတယ်လို့လူကုန်ကူးမှုတိုက်ဖြတ်ရေးအဖွဲ့ကရဲအယားရှိကပြောပါတယ်ဒီနိုင်ငံကြီးကထိုင်းနိုင်ငံတို့တော့တရုတ်နိုင်ငံတို့မှာတို့တွေလက်ဆက်ဆက်ဆက်ရေရောအမှုလက်မှတ်ထိုးတော့တာဖြစ်တယ်တို့အမှုလက်ဆက်ဆက်ဆောင်ရွက်နေတယ်ကျွန်တော်တို့ကအရှင်းလာတော့အန်ဒိုတို့အန်ဒိုဗီဇာကျတော့ကျွန်တော်တို့အမှုလက်မှတ်ထိုးတော့ရှိတယ်ရှိနေတော့ကျွန်တော်တို့ကဒီအိုင်အမ်နဲ့ဘာမှမဖြစ်ရတော့ဘူးကျွန်တော်ပေါင်းစပ်ပြီးတော့ဆောင်ရွက်နေတယ်ဒီလိုပြန်ရောက်လာတဲ့သူတွေကိုနိုင်ငံတကာရွှေပြောင်းသွားလာခြင်းဆိုင်ရာအဖွဲ့အစည်းကနေနေရပြန်လဲရောက်ရှိတဲ့အခါမှာအထောက်အကူပြုနိုင်ရန်အတွက်တဦးကိုဒေါ်လာ200စီကူညီပေးသွားမှာပါဟုတ်ကဲ့နည်းနည်းလေးများစိတ်ဓာတ်ရေးရမယ်ညှိတင်ပေးလိုက်ပြီဆိုတဲ့သဘောလေးပါတာပေါ့နော်ပတ်စံလေးတိုင်ပြီးပြန်သွားတဲ့အခါကျတော့အရင်ကြီးစိတ်ဓာတ်တော့မကြဘူးပေါ့နော်အဲ့လိုပေါ်ပါလက်ရှိမြန်မာနိုင်ငံသားများလူကုန်ကူးခံရမှုဟာ2023ခုနှစ်မှာယောက်ျားလေး105ဦး၊မိန်းကလေး2ဦး၊စုစုပေါင်း106ဦး2024ခုနှစ်မှာယောက်ျားလေး122ဦး၊မိန်းကလေး13ဦး၊စုစုပေါင်း135ဦးလူကုန်ကူးခံရတယ်လို့လူကုန်ကူးမှုတားဆီးနှိမ်နင်းရေးတပ်ဖွဲ့စုရဲ့စာရင်းစရားတွေမှာဖော်ပြထားပါတယ်ကျွန်တော်အောင်သူပါခင်ဗျာ